အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတကုံရွှေများရေးသားထားတဲ့တက်ပြောင်းကိုခွာဆိုတဲ့ဝတ္ထုဒုလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာဒီဝတ္ထုလေးကိုမဖတ်ပြသေးခင်မှာကျွန်တော်ရဲ့မိတ်ဆွေများကိုတောင်းဆိုစရာတစ်ခုရှိပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကနေပြီးတော့ဝတ္ထုဒုဝတ္ထုရှင်များနဲ့အောင်မြင်ကြီးပွားရေးစာပေများကိုတရက်လျက်နှစ်ပုတ်တင်ဆက်ပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့အောင်မြင်ကြီးပွားရေးနဲ့ပတ်သက်တဲ့စာပေနဲ့ဝတ္ထုတို့ဝတ္ထုခြေတွေကိုကြိုက်နှစ်သက်ပါကကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားဖို့အတွက်တောင်းဆိုချင်ပါတယ်။တက်ပြောင်းကိုခွာမြန်မာပြည်သို့အင်္ဂလိပ်မင်းများပြန်၍ဝင်လာပြီးနောက်တရားလေးရှိစိတ်ဒစအစည်းအဝေးကိုအသက်မွတ်မံပြင်ဆင်ရာတွင်အခန်းတစ်ခု၏ဂူပေါက်ထဲမှစာရွက်လက်ကြီးတစ်လေးကိုတွေ့ရလေသည်သူစာရွက်များတွင်အတော်တန်တက်ရက်ကောင်းမွန်သောယောက်ျားလေးဖြင့်လူတစ်ယောက်၏ကိုယ်ရည်အထုပ်ပါတီတစ်ခုကိုတွေ့ရသည်ရေးသားပုံမှာအစင်ကောင်မတဲ့တော့လဲစာသွားကိုကောင်းစွာနားလည်နိုင်ပေသည်သူစာလေးသည်စာရေးသူလက်သို့သူစေးယုံကိုအုပ်ချုပ်သူအရာရှိတဦးထံမှရောက်ရှိလာရာဇလန့်ကိုတစုံတရာပြောင်းလဲခြင်းပြုပြင်ခြင်းဖြည့်စွက်ခြင်းထွန်းထုတ်ခြင်းမပြုဘဲစာဖတ်သူများနားရှင်းစေဖို့မြပြင်ဆင်ပြည့်လေရေးသားဖော်ပြအပ်ပါသည်ထိုစာလိတ်တွေ့သောအခန်းကလေး၌ယုဒတိဟုရုံးတော်မှစင်ကြစ်ချမှတ်ခြင်းခံရသောဆရာဝန်ဥသာဆိုသူနေခဲ့ဘူးရာသူ၏အမှုတွဲကိုကောင်းမွန်စွာပြန်၍ရရှိခဲ့ပေသည်စာရွက်လိတ်တွင်ပါရှိသောအကြောင်းအရာများနှင့်ထိုအခန်း၌ချုပ်နှောင်ထားခြင်းခံခဲ့ရသောဥသာ၏အမှုတွဲနဲ့တိုက်ဆိုင်ကြည့်ရှုစဉ်းစားသောအခါစာရွက်ပါအကြောင်းအရာများမှာမှန်သည်မမှန်သည်ကိုအပထား၍သူ၏အမှုနှင့်ကန့်ညီချက်ရှိသည်ကိုတွေ့ရသည်ထိုစာရွက်များမှာကျွန်ုပ်လက်သို့ရောက်ရှိ၍ဖတ်ကြည့်ပြီးနောက်စိတ်မနှံ့သူတယောက်သည်ဤမျှလောက်စီကာစင်ကာရေးသားနိုင်ပါမည်လောဟုတန်တရားဖြစ်မိသည်သို့သောမြည်တို့ပင်ဖြစ်စေအတော်တန်စိတ်ဝင်စားဖွယ်ကောင်းသောအကြောင်းအရာများပါရှိသဖြင့်ယခုထုတ်ဖော်ရေးသားခြင်းဖြစ်ပါကြောင်းစာရေးသူစာရွက်လက်အတွင်းမှစာများထုံညတီကအပြင်မှမိုးတကြုံကြုံကောင်းခင်စီမှလျက်တပြက်ပြက်ရှိနေသည်ထုံများသာမကလေကလည်းထန်လိုက်ချေသေးသည်တန်တန်ပေါ်များကြမှကွေးကောက်တွန့်ချိတ်သောလျှက်စက်လျှက်ပန်းများသည်ကျွန်ုပ်၏မျက်လုံးများအားကန်းစီလူမတက်ရှိသည်ထို့ညမှာကျွန်ုပ်အမှုဖြစ်ပွားခဲ့သည့်ညနှင့်တထရာတဲ့တူညီလေသည်သို့ဖြစ်သောကြောင့်ကျွန်ုပ်၏အဖြစ်အပျက်များကိုယခုပင်ရေးသားပါတော့မည်ကျွန်ုပ်ရေးသားအပ်သောအထုပ်ပတ်တီများကိုကျွန်ုပ်သည်တရားသူကြီးအားဟုတ်တမ်းမှန်ရာအဆက်ခံခဲ့တော်လဲတရားသူကြီးသည်ယုံကြည်ရမည်အစားရေမောရသာနေသည်ဂျူရီလူကြီးများလည်းထိုနည်းတူဖြစ်သည်သို့သောကျွန်ုပ်ကမြေတိခါမြကျွန်ုပ်၏ထွက်ချက်ကိုမပြောင်းလဲခဲ့ချေဤသို့လျင်နောက်ဆုံး၌ကျွန်ုပ်အားမိမိစိတ်ကိုမိမိအစိုးမရသောလူတရားဟုစီရင်ဆုံးဖြတ်ခါဤနေရာသို့ပို့လိုက်သည်ကျွန်ုပ်ယူသို့သဖြင့်သာဤဇလန်းကိုပြောပြနိုင်သည်ဟုသူတို့ထင်ရောက်ကြသည်သို့သောကျွန်ုပ်ပင်ယူသလောဖျားသာသိပေလိမ့်မည်ကျွန်ုပ်၏ထုတ်ပတ်တီကိုဖတ်ပြသူများလည်းယုံကြည်ခြင်းမှယုံကြည်ကြပေမည်အဘဲကြောင့်ဆိုသောပရမ၌ဤကိစ္စကိုကိုယ်တိုင်ပင်မယုံကြည်ခဲ့ချေသို့သောအကောင်အထည်ကရှိနေသဖြင့်ကျွန်ုပ်မှဤဖြစ်မှုကိုခံရပေတော်မည်ကျွန်ုပ်သည်ဆရာဝန်တစ်ယောက်ဖြစ်၍စေဇံလေးတစ်ဆိုင်ဖွင့်ကာလွစ်လန်းတွင်နေထိုင်သည်ကျွန်ုပ်၏စေဇံလေးမှာလူနာများအားလိုက်ကုသသည့်ထက်စေးများဖော်ဆက်၍ရောင်းချခြင်းဖြင့်ကျွန်ုပ်မှာအတော်တန်စီးပွားဖြစ်လေသည်စကော့တလန်ပြည်အဒင်ဘာရာမြို့တွင်ဆေးပညာများကိုသင်ကြားပြီးနောက်တရိစာနာဗေဒယုခဗေဒအစရှိသောပညာရပ်များတွင်ကျွန်ုပ်မှာအထူးဝါသနာထုံသည့်အတိုင်းဂျာမနီပြည်သို့သွားရောက်ကာတစ်နှစ်ခန့်မြောက်ထိုပညာရပ်များကိုစီးပူးခဲ့သည်။မြန်မာပြည်သို့ပြန်၍ရောက်ရှိလာပြီးနောက်15နှစ်ခန့်အစိုးရလာကစားအလုပ်ကိုလုပ်ခဲ့ပြီးလင်အရွယ်လဲအတော်ထောက်လာပြီဖြစ်၍အလုံးမှနှုတ်ထွက်ကပင်စင်ယူသည့်သဘောဖြင့်
စေးဆံကလေးကိုဖွင့်ခဲ့ခြင်းဖြစ်သည်ကျွန်တော်၏ရွေးချက်မှာမြန်မာနိုင်ငံတွင်အစီထုတ်ယူနိုင်သမျှတပ်ပင်ပန်းမှန်တို့မှအစီနှစ်များကိုထုတ်ယူပြီးလင်မြို့ပေါ်ရှိစေးဆံများသို့ပေးသွင်းရန်ဖြစ်သည်ကလားစေးဆံများမှာသူတို့၏စေးများကိုအိန္ဒိယပြည်မှဓာတ်ရိုက်မှာယူရောင်းချသဖြင့်ပထမ၌ကျွန်ုပ်၏အလုပ်မှာကောင်းစွာမအောင်မြင်ခဲ့ပဲရှိတော်လဲကျွန်ုပ်၏ပညာရည်ချင်းနှင့်တကွမြန်မာပြည်တွင်ထုတ်ယူသောကျွန်ုပ်၏တပ်ဥတပ်ဖွဲ့မှအစီအနှက်များမှာအိန္ဒိယပြည်မှတက်လက်ဆက်ကြောင်းသိရှိရသောအခါကျွန်ုပ်မှာအတော်အတန်ဖောက်သည်များ၍လာခဲ့လေသည်တနေ့တစ်နေ့ကျွန်ုပ်သည်မြကြီးနားမြို့တွင်မိတ်ဆွေတတော်ဝန်တော်တဦးထံမှထိုစည်းရည်များပါသောပြွန်ဖန်တစ်ခုနှင့်အမားစားတစ်စောင်ရရှိရာသူ၏စာမှာအောက်ပါအတိုင်းဖြစ်သည်မိတ်ဆွေကြီးဒေါက်တာသာမိတ်ဆွေကြီးထံသို့စာများမေးပဲနေသည်မှာသုံးနှစ်ကျော်ကျော်မြကြာရှိပြီဖြစ်တော်လဲမိတ်ဆွေကြီးကျမ်းမာချမ်းသာလေးရှိနေကြောင်းကိုနာကတောင်တန်းသို့အလုပ်ဝတ္တရားဖြင့်နေလက်ရောက်လာသောအရာရှိတဦးထံမှကြားသိရသဖြင့်ဤစာရေးလိုက်ရပါသည်ဤစာနှင့်အတူထိုစည်းရည်များပါသောပြွန်တချောင်းကိုလည်းပို့လိုက်ရာ၎င်း၏စွမ်းရည်တက်တီမှာအောက်ပါအတိုင်းဖြစ်သည်ဟုထိုစည်းရည်ကိုပေးသူထံမှတဆင့်ပြရပါသည်ဒိုစိပလင်းကိုကျွန်တော်လက်ထက်သို့ပေးခဲ့သူမှာအမေရိကန်လူမျိုးစေပညာပါရဂူတူဖြစ်၍သူသည်နာဂတောင်တန်းများအတွင်းပိုင်းသို့လှည့်လည်ရာတွင်နာဂအကြီးကဲတူထံမှရရှိခဲ့သောလက်ဆောင်တူတစ်ခုဖြစ်ကြောင်းဖြင့်ကျွန်ုပ်အားအလွန်ခင်မင်သဖြင့်တစ်ချောင်းပေးခဲ့ခြင်းဖြစ်သည်အမေရိကန်ဆရာဝန်လောကရပညာပါရဂူကြီး၏ပြောပြချက်အရဒိုစိသည်နာဂစော်ကဲကြီးတူ၏ညွန်ကြားချက်အရလက်လက်ဆက်ဆက်သေးသောဒိဋ္ဌိဆန်6မျိုး၏ဥနှောက်များမှထုံးထုတ်ရရှိသောအစီကိုရုပ်ပြောင်းရုပ်လဲပင်ခေါ်စေပင်၏အစီဖြင့်ရောဆက်ထားသောစေဖြစ်သည်ဟုသိရသည်ထိုအစီမှာလူ၏သွေးချောအတွင်းသို့ရောက်သွားခဲ့သောသူ၏အချိုးအစားကိုလိုက်၍လူ၏စိတ်ကိုဒိဋ္ဌိဆန်၏စိတ်အဖြစ်သို့ပြောင်းလဲစေနိုင်ကြောင်းနာဂလူမျိုးတို့ယုံကြည်ချက်ရှိလေသည်ထိုနည်းမှာထမန်တီရွာသားတို့သည်လူဖြစ်မှကြားဖြစ်သို့ပြောင်းလဲနိုင်သည်ဆိုသောရှေးဟောင်းနည်းများကိုမူတည်ကယခုခေတ်ခက်သက်နည်းပညာဖြင့်တည်ထွင်ထားသောနည်းဖြစ်ကြောင်းနှင့်နာဂစော်ခဲကြီးများကဆရာဝန်ကြီးသို့ပြောကြားလိုက်သည်ကိုလည်းဆရာဝန်ကြီးထံမှတဆင့်ကျွန်ုပ်သိရသည်လွန်ခဲ့သော3လလောက်ကပင်ဆရာဝန်ကြီးသည်ထိုစည်းရည်ကိုအမေရိကန်တပ်ခွဲဦးများတွင်စမ်းသပ်ရန်ယူဆောင်သွားသည်ဖြစ်ရာကျွန်ုပ်လက်တွင်ရရှိထားသောစေပလင်းမှမူအသုံးမွင်ပဲရှိနေခဲ့ပါသည်သို့ရှိစဉ်တနေ့တစ်နေ့တော်ရန်ဒိဋ္ဌိဆန်များအကြောင်းဟုရေးသားသောစောင်းတအုပ်ကိုစောင်းအဟောင်းများထဲမှအမှတ်တမဲ့တွေ့ရှိရာထိုစောင်းမှာမိတ်ဆွေကြီးမန္တလေးတွင်ခတ္တနေထိုင်ခဲ့စဉ်ကမိတ်ဆွေကြီးထံမှကျွန်ုပ်ငှားရန်ကြိရှိပြီးလျှင်ပြန်၍မပေးဖြစ်ခဲ့သောစောင်းဖြစ်ကြောင်းစောင်းအဖုံးတွင်မိတ်ဆွေကြီးအမိကိုပါတွေ့ရှိရပါသည်ထိုအခါမှကျွန်ုပ်၏ဦးခေါင်းထဲသို့အလင်းရောင်တစ်ခုဝင်၍လာပါသည်ကောလိပ်ကျောင်းများတွင်နေစဉ်ကခရစ်စတန်တို့၏သဘာဝကိုလေ့လာသည့်စာအုပ်များကိုမိတ်ဆွေကြီးမှအထူးဝါသနာထုံကြောင်းပြန်၍သတိရပါသည်ယခုအခါမိတ်ဆွေကြီးသည်ရန်ကုန်မြို့တွင်နေထိုင်လျက်တပ်ပင်ပန်းပင်များမှအစီများထုတ်ကာရန်ကုန်မြို့ရှိစေးဆိုင်များသို့ရောင်းချလျက်ရှိသည်ဟုသတင်းကြားရပါသည်တို့ဖြစ်ရာကထိုထူးဆန်းသောစေးရည်များပါရှိသည့်ဖန်ပြွန်ငယ်လေးကိုမိတ်ဆွေကြီးအားလက်ဆောင်ပေးလိုက်ရန်ချက်ချင်းပင်စေကူးပါ၍လာပါတော့သည်ကျွန်ုပ်သိရသလောက်မှာနာဂလူမျိုးများသည်ဒေါ်ယန်ဒိဋ္ဌိဆန်တို့၏တဘာဝကိုအလွန်လေ့လာလိုက်စားသူများဖြစ်ကြသည်ထို့အပြင်အချို့ခက်ပညာတတ်နာဂတို့မှာလောကရပညာများကိုပင်အတော်တန်တက်ကြွကြသဖြင့်ဤကဲ့သို့စေးရည်မျိုးကိုပေါ်ဆက်မည်ဆိုကပေါ်ဆက်နိုင်စရာအကြောင်းရှိပေသည်ထိုမှတပါလဲအမေရိကန်ပါရဂူတူသူနာဂအကြီးကဲဖြစ်သူစော်ကဲကြီးတူကလက်ဆောင်ဖြင့်ပေးလိုက်သည်ဆိုခြင်းမှာတာမန်ပေါ်ပေါ်ဆဆပစ္စည်းမဖြစ်တန်ရာအဖို့တန်ပစ္စည်းတစ်ခုဖြစ်တော်၎င်းထူးခြားစန်းကျက်သောပစ္စည်းတစ်ခုတော်၎င်းဖြစ်ရမည်ဟုကျွန်ုပ်ယူဆမိသည်မိတို့ပင်ဖြစ်စေမိတ်ဆွေကြီးမှာလောကရပညာများကိုခောက်မိုများမကတက်ပင်ပန်းမှန်နဲ့ဒိဋ္ဌိဆန်တို့သဘာဝကိုလေ့လာခဲ့သူတယောက်ဖြစ်သည့်အတိုင်း
ဤစေးရဲ့ပြုံးလေးကိုယခုစာနဲ့အတူမိတ်ဆွေကြီးထံသို့စာတိုင်းမှပါဆယ်ပြုလုပ်ပေးပို့လိုက်ပါသည်မိတ်ဆွေကြီးသဘောအတိုင်းသုံးပြုပါလေအကယ်၍ထူးခြားခြင်းများရှိကလည်းကျွန်ုပ်ထံသို့အကျိုးကြောင်းစာပြန်ကြားစီလိုပါသည်ဥက္ကမသတော်ဝန်တော်မြကြီးနာမြို့သတော်ဝန်တော်ဥက္ကမဤစာကိုဖတ်ပြီးနောက်ကျွန်ုပ်သည်ဖန်ပြုံကိုတေချာစွာကြည့်ရှုရာအတွင်းမှအရေးများမှာညိုတန်းတန်းနောက်ကြည့်ကြည့်အောင်ရှိတော်လဲအသေးချာပြုံကိုလှဲ့ကြည့်တော့အခါအတွင်းမှဖြူလိုင်းလေးများထလျက်အထူးသဖြင့်မောင်သောနေရာများတွင်မိဘများကဲ့သို့တစ်ခါတစ်ခါတွင်ဝင်းကနေလက်ကနေဖြစ်သွားသည်ကိုတွေ့ရသည်ကျွန်ုပ်မှာဥခန့်မောင်ဤစာကိုဖတ်ပြီးလင်ပြောင်လောင်ရေမောမိသည်သည်သို့တော်မိတို့ပင်ဖြစ်စေစေဤတကူအာနိသင်ကိုခံမနိုင်ရန်ကျွန်ုပ်တစ်ခါခန့်အတွင်းမွေးမြူထားသောပြိဿံလေးတစ်ကောင်ကိုအနှဲငယ်စမ်းသက်ကြည်အောင်မည်ဟုစိတ်ကိုပိုင်းဖြတ်လိုက်မိသည်ဤသို့လျှင်တနေ့သောနနက်ခင်း၌ကျွန်ုပ်မွေးမြူထားသောသင်းမောယုံလေးတစ်ကောင်အားထိုစေးရီအနှဲငယ်ဖြင့်သွေးကြောကိုထိုးလိုက်ပြီးနောက်စေတကိုးကိုအကဲခတ်ရင်းစောင့်ဆိုင်ကြည့်ရှုလျက်ရှိသည်ပထမ၌ယုံကလေးသည်မလုံမရှက်ဖြစ်သွားပြီးနောက်အသက်ကိုသာမှန်မှန်ရှုလျက်ရှိရမှတမနက်ခန့်ကြာလတ်သောမြေတောင်လေးများဆင်းကပြူးကြောင်သောမြေလုံးလေးများသည်တဖြည်းဖြည်းမှိန်၍သွားလေတော့သည်။နောက်တမင်းနှင့်ခမတစုံတရာထူးထူးခြားခြားမရှိကြ။သို့သောတခဏမြအကြာ၌မြေလုံးလေးများပွင့်လာပြီလင်မြေတောင်လေးများကိုဆက်၍လာသည်။ကျွန်ုပ်သည်ယုံလေးမြေလုံးများကိုကြည့်လိုက်ရာမြေလုံးလေးများမှာကြောင်ရွံ့လျက်ရှိသောဒရိစံမျိုး၏မြေလုံးများနှင့်တူ၍နေလေသည်။ထို့နောက်ရှင်လေးသည်စောင်းကြောင်ထိုင်လိုက်ကတက်ခွဲကန်းအမိုးတွင်တန်ချိုးဖြင့်ဆွဲ၍ချိတ်ထားသောမီးလုံးကိုခုန်၍ဆွဲသို့သော၎င်း၏လက်သေးများမှာကုန်မရသဖြင့်ပြန်၍ကျလာသည်ထို့နောက်ခန်းစည်းစီသို့ပြေးလွှားကတွယ်ကပ်တက်ပြန်သည်သို့သောအချင်းဤပင်ဖြစ်ခဲ့လေသည်ထို့မှတဖန်၎င်းသည်ဘီရိုအနှင်လေးတစ်လုံးပေါ်သို့ခုန်၍တက်ပြန်ရာဘီရိုပေါ်၌ထားသောစေးပလင်းများသည်အောက်သို့ကြကာကွဲရှာကုန်တော့သည်ကျွန်ုပ်သည်ပထမနာအံ့အားသင့်၍ကြည်နေမိထို့နောက်တရိပ်ရ၍လိုက်ဖမ်းရာအရိတ်ကိုဖမ်းရတကဲ့သို့၎င်းမှာဘီရိုအနှိမ့်ပေါ်မှအမြင့်သို့၎င်းထို့မှချက်ခိုးစင်ပေါ်သို့၎င်းထို့မှတဖန်ချနောင်ပေါ်သို့၎င်းခုံပေါက်ပြေးလွှားကရှိနေတော့သည်တို့ပြေးစင်၌လဲ၎င်းပါဇက်မှတခွိခွိမြည်သောအတန်လေးများရန်ဖန်ရန်ကထွက်ပေါ်လာလေသည်နောက်ဆုံး၌ကျွန်ုပ်သည်ဖမ်း၍မရတော့ဘဲလက်လျှော့ရတော့၏ထို့နောက်ကျွန်ုပ်လည်းလဲကျနေသောကလထန်တလုံးကိုနေရာတကျထားလိုက်ကကလထန်ပေါ်တွင်ထိုင်ရင်းယုံကလေး၏ထူးခြားစမ်းကြသောအပြုမူကိုအကဲခတ်၍ကြည့်နေမိသည်ထို့အချိန်၌ယုံကလေးသည်စေးပလင်းများထဲ့သောဘီရိုလေးတလုံးပေါ်၌ထိုင်က၎င်း၏တုန်နှံ့သောအမည်ကိုကြည့်၍လမ်းဖြတ်လျက်ရှိသည်ထို့နောက်နရွေများကိုပေါ်သက်လိုက်ပြန်ရာရှေလွန့်သည့်အထင်ဖြင့်လမ်းဖြတ်သွားဟန်ရှိသည်မိကဲ့သို့ဖြစ်ရလေသည်။ယုံကလေးသည်မြောက်တကောင်ကဲ့သို့ခုံပြန်ပြေးလွှားလျက်ရှိ၏မှန်ပေသည်ယုံကလေးကမြောက်စိတ်ဝင်သွားလေပြီစိတ်ဤတကိုးပင်အမှန်ဖြစ်တော်သည်ဤသို့ဆိုကဥက္ကမောင်ဤစာတွင်ပါရှိသည့်အတိုင်းနာဂလူမျိုးတို့ယုံကြည်ချက်ကမှန်ပေလိမ့်မည်။ဤစေတကုမှာဒရိစံတကောင်ဤအတွင်းသို့တခြားဒရိစံတကောင်ဤစိတ်ဝင်ရောက်ခြင်းမှာကောင်းစွာထင်ရှားလျက်ရှိလိမ့်မည်။ထို့သောဤစေရည်သည်အစဉ်မြဲဤသို့ပင်ပြောင်းလဲရန်တကောဝနီးသင်ရှိလိသလော။သို့နှင့်ကျွန်ုပ်သည်လောင်ချိုက်တွင်ထည့်၍ထားသောကြွပြူတကောင်ကိုစမ်းသပ်ကြည့်ပြန်လေသည်။ကျွန်ုပ်သည်ကြွပြူလေးကိုယူပြီးလျှင်၎င်း၏သွေးကြောအတွင်းသို့စေးရည်အနှဲငယ်ကိုသတိကြီးစွာဖြင့်ထိုးသွင်းလိုက်ပြန်လေသည်ကြွက်ကလေးသည်တမနစ်ခန့်မြငြိမ်သက်စွာရှိနေပြီနော်ကိုလေးကိုတွန့်ဆပြူ၍လာသည်ကျွန်ုပ်သည်တွန့်တွန့်တလိမ့်လိမ့်ဖြစ်နေသောကြွက်ကလေးကိုငေးဆိုင်ကြည့်ရှု၍နေမိသည်၎င်းသည်အိပ်ပျော်နေရာမှနိုးလာသည့်အလားပြူးကြောင်သောမျက်လုံးလေးများကိုဖွင့်လိုက်ပြီးလင်လက်ကလေးနှစ်ဖက်ကိုမြောက်ခါမြောက်ခါခြေနှစ်ဖက်ဖြင့်ထောက်၍တွားရန်ကြိုးစားလျက်ရှိသည်ကိုမြင်ရသည်ကျွန်ုပ်ကကောင်းစွာ
နားလည်ပေပြီ။စေရည်သည်အ내များချိုးဆအလိုက်ပြိဿံမျိုးစားတို့၏စိတ်ကိုပြောင်းလဲနိုင်စွမ်းရှိသည်။ထိုအချိန်၌ယခင်ကမြောက်ကဲ့သို့ခုန်ပြန်ပြေးလွှားလျက်ရှိသောယုံလေးသည်စေတကိုပြက်ပြယ်သွားသည့်လက္ခဏာဖြင့်ငကိုအတိုင်းသွားလျက်ရှိရာကျွတ်ပြူလေးသည်လည်းတခဏမျှကြာသောအခါကျွတ်၏စိတ်သို့ပြန်၍ပြောင်းသွားသည့်အလားထောင်ချောက်အတွင်းသို့ပြေးဝင်သွားတော့သည်ကျွန်ုပ်သည်ထူးခြားစမ်းကြဲသောအရေး၏တကိုးကိုတွေးရပြီးဖြစ်၍အငြိမ်မနေနိုင်တော့ဘဲကျွန်ုပ်နှင့်တခန်းထဲအတူနေသူဥဖိုးလျှော့ထံသို့အပြေးသွားပြီလေအကျိုးအကြောင်းကိုပြောပြလေတော့သည်ဥဖိုးလျှော့မှာပင်စင်အငိမ့်စားတယောက်ဖြစ်၍ငယ်စဉ်ကဘောသမားတယောက်ဖြစ်ပြီလေအလွန်ကိုလက်ကြံ့ခံသူတယောက်ဖြစ်ခဲ့သည်ယခုတော့ကောင်းစွာမကြမ်းမာသည့်အပြင်အရွယ်ကလည်းကြီးပြီဖြစ်သည်ဖြင့်အာရင်လျော့ပါလေရှိသည်ကျွန်ုပ်အားအလွန်ခင်မင်ပြီလေအသက်မှမူကျွန်ုပ်ထက်15နှစ်ခန့်ကြီးသည်ကျွန်ုပ်တုံတုံရင်ရင်ဖြစ်လာရသည့်အကြောင်းကိုသူကောင်းစွာရိပ်ဆားမိသည်ဘယ်နဲ့လဲပြုကိုသားဘာရီထူးဆန်းတွေ့လာပြန်ပြီလဲတို့နဲ့ကျွန်ုပ်လဲထူးဆန်းသောဆေးရည်အကြောင်းနဲ့တကွယုံနဲ့ကြွဖြူလေးအားစမ်းသပ်ကြည့်ရှုရာမြေကဲ့သို့ထူးခြားစွာတွေးရှိရပုံကိုအကျဉ်းချုပ်မြဆရာထက်တန်စွာပြောပြသည်ဥပုလျှော့မှာကျွန်ုပ်စကားများကိုလွန်စွာစိတ်ဝင်စားလျက်ရှိသည်သူသည်အဲ့ရပေါ်သို့ပြန်၍လှဲချလိုက်ကလက်စုံတရားကိုနည်းနည်းစွာစဉ်းစားလျက်ရှိသည်ဒီမတော်တာကျုပ်တော့ကျုပ်လိုတာပြည့်ပြီထင်တယ်ကျုပ်ကအံ့အားသင့်လျက်ဘာကိုဆိုလိုတာလဲဥဖုရွှေဒီလိုလေကျုပ်ငငယ်တုန်းကခွန်အားဖလားအင်မတန်ကောင်းခဲ့တယ်မလားဘောကံတယ်လက်ဝိထိုးတယ်အလေးမတယ်ခရက်ကရိုက်တယ်အိုးဘာမဆိုကျုပ်ကစားတာကြီးပဲမို့လားအခုတော့ခမည်းကြီးလေလူကလည်းကောင်းကောင်းမကြမ်းပါဗျံအသက်ကလည်းကြီးရဗျံဆိုတော့ဒီခန္ဓာကိုယ်ကြီးဟာဘယ်တော့သုံးကြအောင်မလဲဒေါက်တာရဲ့ဒါကတော့ဘာပဲပြောပြောကျုပ်ကငငယ်ကလိုပြန်ပြီးတန်တန်ဆွမ်းဆွမ်းဖြစ်လိုက်ချင်းသေးတာခဏပဲဖြစ်ရဖြစ်ရဗျာခမားပြောတာကျုပ်ကောင်းကောင်းသဘောမပေါက်သေးပါဘူးခမားမှာအခုဆေးရှိပြီမို့လားဒီဆေးကိုထိုးလိုက်ရင်ပေါ့ဗျကျုပ်ကခဏလောက်ရိစံဘဝပြောင်းပြီးခုံတိုင်းပြန်နိုင်စွမ်းရှိသွားမှာပေါ့ခမားယူသလားမဟုတ်တဲ့အလို့မစင်းစားစားမှနဲ့ဗျာခမားကထိုးချင်တော့ကျုပ်ကသဘောမတူနိုင်ဘူးကဲခမားဟာမြောက်ဖြစ်ပါပြီတဲ့ဗျာဟိုခုံလိုက်ဒီခုံလိုက်ဟိုသစ်ပင်တက်လိုက်ဒီသစ်ပင်တက်လိုက်ခမားချစ်ချစ်နဲ့နဲ့ကိုလေးဟာဒီလှုပ်ရှားမှုကိုခံနိုင်ပါမလားဒေါက်တာရဲ့တခုမေ့နေပြီတဲ့နဲ့ဗာလဲကျုပ်ရဲ့စိတ်ကဒီကျုပ်ကိုကြီးကိုအုပ်ဆိုးပြီးနေမှာမှမဟုတ်တာပဲဗျတကယ်ကျမတန်ဆွမ်းတဲ့ဒရိစံတကောင်ရဲ့ကိုစီးနေတော့မှာပဲဟုတ်ပါမလားဥပုရွှေရေထို့သို့ပြောလိုက်ရတော့လဲဥပုရွှေတွေးစာများမှာမှန်ပေလိမ့်မည်ဟုကျွန်ုပ်ကအတန်ကြာစဉ်းစား၍နေမိသည်ကျွန်ုပ်ဆေးထိုးခဲ့စဉ်ကယုံကလေးကိုမြောက်ဤစိတ်ကအုပ်ဆိုးလျက်ရှိသည်ယုံဤစိတ်သည်မြည်သည့်နေရာသို့ရောက်သွားလေတည်း logic ကိုစင်ကျင်တို့ပညာဖြင့်လေးလာလိုက်စားတော့ရင်းကဲ့သို့စိတ်ချင်းပြောင်းလဲလျက်ရှိစဉ်ယုံဤစိတ်သည်အလွန်ဝေးကွာသည့်အရက်တောင်းတဲ့အထက်တွင်မြောက်တကောင်ဤကိုတွင်သို့ဝင်ရောက်ကထိုမြောက်သည်ယုံကဲ့သို့ပြူကြောင်သောမျက်လုံးလေးများဖြင့်တွေ့၍သွားနေပြီလိမ့်မည်တို့နှင့်ကျွန်ုပ်ကဥပုချုပ်ပြောတာဖြစ်နိုင်တယ်ဗျခမားစိတ်ကတိရစ္ဆာန်တကောင်ရဲ့ကိုယ်ထဲဝင်ပြီးခမားကိုယ်ထဲကိုတိရစ္ဆာန်တကောင်ရဲ့ဝိညာဉ်ကဝင်နေနိုင်တယ်။နို့ပေမဲ့ဒါဟာအတော်စွန့်စားရမယ့်အလုပ်ဗျာ။ယုံလေးဖြစ်ပုံမြင်ရတာနဲ့ကျုပ်တို့သိနိုင်ပြီ။ gain ဒီတော့ဒီလိုလုပ်ပြီးတော့ဒေါက်တာကျုပ်ကိုထိုးပေးပြီးတဲ့နောက်ကျုပ်အုံးနောက်အလုပ်မလုပ်နိုင်ဘူးလို့မှန်းစာပြီးကျုပ်ကိုအိတ်စိတ်တိုက်လိုက်။အဲ့ဒါအကောင်းဆုံးပဲ။စိတ်ကလှုပ်လှရှားရှားလှုပ်ရှင်အောင်တော့ကိုကမပါတော့ဘူးကျွန်ုပ်သည်သူ၏စကားများကိုအဖန်တလဲလဲစဉ်းစားလျက်ရှိသည်သူ၏တွေးခေါ်များမှာအကျိုးသင့်ကြောင့်တဲ့ရှိလာပေသည်ဥပုရွှတ်သည်အရေးတန်ပြုလုပ်ပြီးရန်ကျွန်ုပ်အားအထက်ထက်တောင်းပန်လျက်ရှိသည်ဥပုရွှတ်သည်စိတ်အားထက်သန်စွာဖြင့်
ချုပ်ကတကယ်အဖိုးကြီးဖြစ်နေပြီဗျ။ကောင်းကောင်းလဲမာရာမမဟုတ်ဘူး။အခုအဲ့ရတဲ့မှာလဲနေတာ။ဘယ်လောက်ကြပြီလဲ။နေရရင်လဲနောက်တနေ့ပေါ့ဗျာ။ကျုပ်ဘဝကိုလဲကျုပ်ခင်မင်းစရာမရှိလာပါဘူး။ဒီခန္ဓာကိုယ်ကြီးကလဲပိန်ကြုံနေပြီ။နို့ပေမဲ့ဆွန်းဆွန်းဆားဆားလှုပ်ချင်တဲ့စိတ်ကလေးတော့မကုန်သေးဘူးဒေါက်တာ။စိတ်သွားတိုင်းကိုမပွားဘူးဆိုပါတော့။ဟုတ်တယ်ပေါ့ဒေါက်တာ။ဒါဖြင့်အဖိုးကြီးတယောက်ရဲ့လုံရင်စံထကိုမငင်းစေချင်ဘူးတကယ်လို့ငင်းကျင်တဲ့ထားအောင်တော့ကျုပ်တို့နေရာပေါင်းတင်ဆက်ဆံလာတာကရှိသေးတယ်ဗျကျုပ်ကဥပုရှု၏လုံစံထကိုကောင်းချင်ရမှတပါတခြားအကြောင်းမရှိတော့ချေခမားဒီဆေးကိုထိုးစမ်းခြင်းကျုပ်ကိုယ်တိုင်လည်းထိုးရလိမ့်မယ်ဥပုရှုဘလို့ပါဟုတ်ဒေါက်တာခမားမှာတော့ဆရာဝန်တယောက်ဖြစ်လို့လောကကြီးမှာအသုံးချတဲ့လူတယောက်ပါကျုပ်မှာတော့ဘာမှအသုံးဝင်တဲ့လူမဟုတ်ပါဘူးမဟုတ်ဘူးဥပုချွတ်မဟုတ်ဘူးဘာပဲဖြစ်ဖြစ်ကျုပ်အစီအစဉ်တိုင်းဖြစ်ရလိမ့်မယ်ခမည်းကိုထိုးလိုက်ရင်ခမည်းမှာတစုံတရာဖြစ်သွားရင်ဒီဟာကိုကျုပ်ကိုယ်တိုင်လည်းခံယူထိုက်တယ်လို့ကျုပ်ယူဆပါတယ်ဗျမလို့ရဘူးမလို့ရဘူးခမည်းတယောက်တည်းစမ်းသက်တာတော့ကျုပ်ဘယ်နည်းနဲ့မှခွင့်မပြုနိုင်ဘူးခမည်းနဲ့ကျုပ်အရင်တော့ကလည်းဘယ်နေရာမဆိုကောင်းတူဆိုပဲလုပ်ခဲ့ကြတာကြီးပဲမဟုတ်လားဥပုချွတ်သည်ကျွန်တော်၏လက်ကိုသူ၏လက်ဖြင့်တင်းကျပ်စွာဖြစ်ညက်လိုက်သည်ကျွန်တော်တို့နှစ်ယောက်မှာတယောက်မျက်နှာတယောက်ကြည့်ကနှုတ်မှစကားတစုံတရာမြပြောဆိုခြင်းမရှိကြတော့လဲစိတ်ထဲမှာတူ၏မေတ္တာဓာတ်လိုက်များကိုတူ၏ကိုယ်တွင်သို့တွင်း၍နေပြီးတကယ်သို့ကျွန်ုပ်မှမူသူ၏မျက်နှာကိုကြည့်ရခြင်းအဖြစ်အလိုလျောက်ပီတိဖြစ်၍နေမိသည်ထို့နောက်ဥပုချွတ်ကကျင်နာသောအတန်ဖြင့်ကျုပ်စွန်စားမဲ့ကိစ္စတဲ့မှာခမရကိုဆွဲမထည့်ခြင်းမူတောက်တာကျုပ်ကလည်းခမရလိုတောင်မငင်းကျင်ပါဘူးဗျဒီပြင်တချောင်းကလည်းဈေးပညာရက်တစ်ခုကိုစူးစမ်းရှာဖွေတဲ့အနေနဲ့ကျုပ်ကိုယ်တိုင်လည်းစမ်းသပ်ကြည့်ကျင်သေးတယ်ဤသို့ပင်ပြောလိုက်ရတော့လဲကျွန်တော်တို့ပြုလုပ်ကြမိစွန်စားရှာဖွေမှုအကြောင်းကိုစဉ်းစားမိတော့အခါကျွန်ုပ်မှရင်ထဲကလေးမိသည်ဒါဖြင့်ကျုပ်တို့ဘယ်တော့လုပ်ကြမလဲအခုလောက်တာပေါ့ဗျာကျုပ်တော်အသင်ပဲဘာမှပြင်ဆင်စရာရှိသေးလို့လဲမလိုပါဘူးအောက်ဆင်းပြီးဓာတ်ခွဲခန်းထဲမှာဆေးရထိုးဖို့ရယ်အဲ့ရယ်တခြားတိုလီမိုလီလေးတွေပါတဲ့ကျုပ်ဆေးအေးရယ်နောက်ဖေးတကားကိုတော့မခံမီကျွန်ုပ်ဒီအပြင်သို့ကြည့်လိုက်ရလေဒီပြင်းထန်တဲ့ထက်ပြင်းထန်၍လာလျက်ကြောက်မဖွယ်ကောင်းသောမုံတိုင်းတံများကိုကြားရသည်သို့နဲ့ကျွန်ုပ်ဒီတကားကိုပိတ်၍ယူရန်ရှိသည့်များကိုယူခဲ့ပြီလင်ကျွန်တော်တို့အိတ်ခန်းရှိရာသို့လာခဲ့သည်မုံတိုင်းအတော်ထန်နေတဲ့ဥပုရှုသူသည်ကျွန်ုပ်အားစကားပြန်၍မပြောချေဆေးရည်ပြုံကလေးကိုသာကြည့်ရှုပြီလင်အသက်ရှူလဲရခင်ကထက်မြန်လျက်ရှိရသည်စိတ်ကိုခအေးထားမှပေါ်ဥပုရှုဤသို့ပင်ပြောလိုက်ရတော့လဲကျွန်ုပ်ကိုယ်တိုင်လဲတဆက်ဆက်ရင်တုံလျက်ရှိသည်ကျွန်ုပ်သည်ဆေးရည်ကိုအတွင်းသို့တွင်း၍အိတ်ဆေးကိုလည်းကျွန်ုပ်အတွက်သူ့ထက်နည်းငယ်ပိုလျင်အသင့်ပြင်ထားသည်ထို့နောက်ကျွန်ုပ်တို့လည်းအိတ်ဆေးကိုရှေးဥစွာတောက်လိုက်ကြပြီသည်တောက်၍ပြီးသောအခါကျွန်ုပ်သည်ဆေးရည်တစ်ဝက်ကိုဥပုလျှော့အားထိုး၍ကြံတစ်ဝက်ကိုကျွန်ုပ်လက်မောင်းလေးမှသွေးကြောအတွင်းသို့ထိုးနှံလိုက်သည်ထိုအချိန်၌ကအိတ်ဆေးသည်တကိုးပြ၍လာဟန်ဖြင့်ကျွန်ုပ်လည်းဥကောင်းတန်း၌လေးလံ၍လာပြီလင်မြတ်တော်များလည်းဆင်း၍လာလိမ့်ပြီ။ gain ညင်ညင်လေးသာပလက်လံအိမ်ဤဥဖို့ချော့ကျုပ်လည်းအိတ်တော်မယ်။ဟုသာပြောလိုက်နိုင်တော်သည်။ကျွန်ုပ်တို့မှာအဲ့ရချင်းကက်လျက်ရှိသဖြင့်ဥဖို့ချော့သည်ခေါင်းပေါ်သို့ပလက်လံ၍ချလိုက်၏။ကျွန်ုပ်လည်းခက်ဆောင်းဆောင်းလှဲ့၍အိတ်လက်ရာဥဖို့ချော့သည်ကျွန်တော်လက်မောင်းပေါ်သို့သူ၏လက်ကိုတင်၍ဆုပ်ထားလိုက်လေသည်ထို့နောက်ကျွန်တော်ဤမြတ်တောင်များမှခဲများဆွဲထားပြီးတကယ်သို့လေးလံတစ်ထက်လေးလံလာပြီလေတတုံးတုံးကိုထိုးချလိုက်ပြီးတကယ်သို့တခါတည်းအိပ်ပျော်သွားသည်အိပ်ပျော်နေသည်ထင်ရသောအချိန်၌ပင်ကျွန်တော်၏စိတ်သည်လှုပ်ရှားလာသည်ကျွန်တော်၏ပန်းဝန်းကျင်မှာလူလောကနှင့်မတူထူးခြားသောအငွေ့တို့ဖြင့်ဝန်းရံလျက်ရှိသည်မျိုးကိုများတန်တကယ်သို့ရှိနေသောကျွန်ုပ်၏အသိဉာဏ်သည်တဖြည်းဖြည်းကြည်လင်စပြုလာပြီဖြစ်ရာ
ယခင်ကမတွေ့ဘူးမကြုံဘူးသောအဖြစ်မျိုးကိုတဖြည်းဖြည်းခံစားမိသည်ကျွန်ုပ်မှာအလွန်ထူးထပ်သောတပ်ပင်အိုကြီးများခြုံဖုတ်များမြစ်ပင်ရှည်ကြီးများဖြင့်ထူထပ်စွာဖုံးအုပ်လျက်ရှိသောဒေါနယ်ကြီးတစ်ခုအတွင်းသို့ရောက်နေ၏ကျွန်ုပ်ဤနှကောင်း၌ထူးခြားသောအတွေ့မျိုးခံစားမိလျာကျွန်ုပ်မှာလမ်းရွေပင်အော်လိုက်မိသည်ရင်းကဲ့သို့အော်လိုက်သောအတန်မှာကျွန်ုပ်ဤလယ်ချောင်းထဲမှထွက်နေကြအတန်မျိုးမဟုတ်ဘဲလိုင်းတန်ပါသောဟိန်းတန်ကြီးတစ်ခုဖြစ်သည်ရင်းအတန်သည်မြေကိုပင်တုံ၍သွားစေသည်ကျွန်ုပ်သိရပေပြီကျွန်ုပ်ဤစိတ်ကစင်တကောင်ဤကိုရင်းသို့ဝင်ရောက်လျက်ရှိနေလေပြီကျွန်ုပ်ဤဦးကောင်းတီကနှမောင်းတစ်ခုဖြစ်၍နေလေပြီကျွန်ုပ်ဤအင်အားကအစမတန်ကြီးမားလာသည်ကျွန်ုပ်သည်အနည်းရှိတပ်ပင်ပြိုးပင်ကိုနှမောင်းဖြင့်ရက်ပတ်ဆွဲယူလိုက်ကအမျက်မှကြွထွက်စီပြီးနောက်နဘေးသို့ဝေ့ရမ်းပြစ်လိုက်သည်ကျွန်ုပ်ဤဟင်ကနေတပ်ပင်ချလိုက်တန်ကြီးပင်ပတ်ဝန်းကျင်ကိုတုံ၍သွားစေသည်သို့ရှိစဉ်ကျွန်ုပ်နောက်ဖက်စီမှခတ်တိုတိုဟင်းဟောင်းတန်တစ်ခုကိုကြားရသဖြင့်ချုံမိုးတစ်ခု၏အောက်၌ကကြားကြီးတစ်ကောင်သည်ဝက်လျက်ရှိသည်ကျွန်ုပ်သည်ချင်းချောက်သည့်သဘောဖြင့်နှမောင်းကိုမြတ်ကမြေကိုပုတ်ခတ်လိုက်သည်သို့သောကြားသည်နေရာမှမရွေ့ချေသူ၏မျက်လုံးများကိုမြင်ရသောအခါကျွန်ုပ်သည်ကောင်းစွာသိတော်၏ကြားမှာအခြားသူမဟုတ်ဥပုလျှော့ဖြစ်သည်ဥပုလျှော့မှာကြားဘဝသို့ရောက်ရှိနေလေပြီကျွန်ုပ်ကသူအားမှတ်မိသည့်အကြောင်းကိုသူကောင်းစွာနားလည်၍ဝမ်းမြဟန်ရှိသည်ကျွန်ုပ်တို့နှစ်ယောက်မှာနှုတ်မှတစုံတရာမပြောနိုင်တော့လဲတူဦးကိုတူသိကြသည့်အဖြစ်မျိုးကိုပင်ဝမ်းမြမိကြသည်သူသည်အညောင်းညာစန့်သည့်ဟန်ဖြင့်ဂျုံပုတ်မှတွက်ကာမြခင်လေးတစ်ခုပေါ်တွင်နှစ်ကြိမ်သုံးကြိမ်မြဂျုံပြက်ကာခုန်ပြန်ကစားလိုက်သည်နောက်ဆုံး၌သူသည်မောပန်းသွားသည့်ဟန်ဖြင့်ကျွန်ုပ်ရှိသူရောက်လာကကျွန်ုပ်၏လက်ကိုသူ၏နောက်ကျောဖြင့်ကြောင်လေးတစ်ကောင်ကဲ့သို့ပတ်သက်နေလျာကျွန်ုပ်လည်းသူအားနှမောင်းဖြင့်ကြောပေါ်သို့ရပ်ပတ်ပို့ရှိ၍တင်လိုက်ပြီးလေတောအုပ်တွင်သို့ရှောက်၍ပြည်သည်မကြမီချောင်းကဘာတစ်ခုသို့ရောက်လာ၍ကျွန်ုပ်တို့လည်းကြည်လင်အေးမြသောချောင်းရည်ကိုအဝတောက်ကြသည်တကားလံမျှသောရေပင်ကျွန်ုပ်တို့၏စိတ်တွင်တစ်ခါလောက်မျှသာထင်မိသည်ရေကိုကျွန်ုပ်ကနှမောင်းဖြင့်ယူကသူအားပဲ့၍ကစားရသည်ထို့သို့ကစားရသည်ကိုပင်ကျွန်ုပ်ကျေနပ်မိ၏တို့ရှိစဉ်မနိမဝိမသက်ကန်းချောင်းများကိုတဖြောင်းဖြောင်းနင်းသည့်အတန်ကိုကြားလိုက်ရပြီလေရင်းအတန်နှင့်အတူဟိန်းတန်ကြီးတစ်ခုကိုလည်းကြားလိုက်ရလေသည်ကျွန်ုပ်တို့နှုတ်ဦးစလုံးပင်အတန်ကြားရဘက်သို့မျက်နှာမူလိုက်သည်ထိုခဏတွင်ဘယ်ရဲ့ညာရင်ဖြစ်နေသောတကိုင်းများချာမှစင်ကြီးတကောင်ပေါ်လာသည်စင်ကြီးသည်အမျက်တချောင်းချောင်းထွက်နေသည့်ဟန်ဖြင့်ရွေကြီးများကိုတဖြက်ဖြက်ခတ်လိုက်ကတိုက်ခိုက်ရန်ကျွန်ုပ်ရှိရာသို့တဟုန်တို့ပြေးလာတော့သည်ကျွန်ုပ်သည်စိုးရင်စွာဖြင့်ဥပုလျှော့အားလှမ်း၍ကြည့်လိုက်မိသည်သူသည်လည်းကျွန်ုပ်ကဲ့သို့ပင်တိုက်ခိုက်ရန်အသင့်ရှိနေသည်ပြေးရန်ကအချိန်မရှိတော့ပြီကျွန်တော်တို့နောက်တွင်ချောင်းရှိသည့်ဖြင့်ချောင်းကိုဖြတ်၍ကူးရန်မှာလဲရန်သူကိုသာအားပေးတဲ့သူရှိတော်သည်ကျွန်ုပ်မှလည်းထိုအချိန်တွင်စိတ်ထလာပြီဖြစ်ရန်သူကိုလမ်းခုလက်တွင်တွေ့ဆုံလေသည်ကျွန်တော်တို့ထီးတွေ့သောအတန်ကြီးကမြစ်ထားနှစ်တွဲပြန်၍တိုက်တဲ့ကဲ့သို့ဂျိုင်းကလေးမြီကတတော်လုံးကိုပဲ့တင်သွားသည်ကျွန်ုပ်ရန်သူကဆုရှကျေလောင်စွာအော်ဟစ်လိုက်သည်ဥပုလျှော့သည်ကျွန်ုပ်တို့နှစ်ယောက်ရှင်ပြန်တွေ့ဆုံသောအချက်ကောင်းကိုစောင့်ရနေပြီလေကျွန်ုပ်တို့ထွေးလုံးပုတ်သက်လိုက်သည်နှင့်တပြိုင်နက်ထဲမှာရန်သူ၏လက်မျိုးကိုခုံ၍ကြိုက်သည်စင်ကြီးမှာလက်မျိုးမှ၎င်းလက်နှင့်ရင်ုံမှ၎င်းအသားတကြီးများထွက်ကာသွေးများယူစီလျက်ရှိလေသည်တို့နှင့်၎င်းသည်ဥပိုတင်အားလှည့်၍တိုက်ခိုက်မည်ပြုသည်နှင့်တပြိုင်နက်ကျွန်ုပ်သည်၎င်း၏နဘေးကိုကျွန်ုပ်၏အစွဲနှရှောင်းဝင်သွားသည့်အထိတအားပြေး၍ထိုးနှက်လေသည်စင်ကြီးသည်အော်ဟစ်ရင်နဘေးသို့ရန်၍လဲကျသွားရာကျွန်ုပ်မှာတစုံတရာနာကျင်ထိခိုက်ခြင်းမရှိတော့လဲဥပုလျှော့၏ကိုတစ်ချမ်းနှင့်ခြေထောက်မှာ
မလွတ်ဖဲပြည့်ဝနေသည်ဒုက္ခနာ၌ကျွန်ုပ်၏စိတ်သည်ပေါ်ပါစွာရှိလျက်နေရာမှတဖြည်းဖြည်းလေးလံထိုင်မှန်း၍လာတော့သည်ပထမ၌ရင်းကဲ့သို့ဖြစ်ရခြင်းမှာရန်သူနှင့်ရှင်ပြန်တက်ခတ်ရသဖြင့်ဖြစ်ရသည်ဟုယူဆမိတော်လဲချက်ချင်းလိုပင်ကျွန်ုပ်သိရှိရတော့သည်ကျွန်ုပ်၏ဝင်ရောက်နေသောစင်၏စိတ်သည်ကျွန်ုပ်အား၎င်း၏ကိုယ်ထဲမှအတင်းတွန်းကန်၍ထုတ်နေခြင်းပင်ဖြစ်လေသည်သို့နှင့်ကျွန်ုပ်လည်းအနည်းရှိသောဥပုသ္စောအားကျွန်ုပ်ကဲ့သို့ဖြစ်လေမည်လို့ဟုကြည်လိုက်သည်သို့သောဥပုသ္စောမှာကတစုံတရာထူးခြားခြင်းမရှိကြကျွန်ုပ်ဝင်ရောက်နေသောစင်ဤကိုမှာကြာဤကိုထက်သုံးလေးဆမကကြီးမားရာကဈေးဤကိုစုပ်ယူရာတွင်ကိုလုံးကိုတဲ့ကြီးမားသောဒိဋ္ဌံကပို၍အဆုံမြန်သည်ဖြင့်ဈေးဤတကုတ္တိပြေရာတွင်လဲစင်ကကြားထက်ပို၍အမြန်ကြောင်းကျွန်ုပ်ကောင်းစွာရိပ်စားမိလေပြီကျွန်ုပ်သည်သူ၏နှဖေးသို့ရောက်ကာဈေးတကုမပြေမီတော၂၀၀တနေရာတွင်တွားရောက်ပုံအောင်နေရန်အချက်ပြသည်သို့သောဥပုသ္စသည်ကျွန်ုပ်ပြောလိုသည့်အတိတ်ပဲကိုနားလည်ဟန်မရှိဘဲရန်သူအားတိုက်ခတ်အောင်မြင်ခဲ့သည်ကိုပင်ဝမ်းမြောက်နေသည့်လက္ခဏာဖြင့်အကြောင်းသာကြည့်၍နေသည်ထိုအချိန်၌စိန်ဤကိုတွင်မှကျွန်ုပ်အားအတင်းတွန်းထုတ်လျက်ရှိသောအင်အားသည်ယခင်ကထက်ကြီးမား၍လာသည်ဖြင့်ကျွန်ုပ်သည်ဥပုသ္စကိုနောက်ဆုံးကြည့်လိုက်ရပြန်သည်သို့သောဥပုသ္စသည်ဆိုလိုရင်းအတိတ်ပဲကိုနားမလည်ရှာဘဲသူအားခေါ်သည့်ထင်ဖြင့်ကျွန်ုပ်ရှိရာသို့တဖြည်းဖြည်းတွား၍လာသည်စင်ကြီးကမူဒေါသထွက်သောမျက်လုံးများဖြင့်တွေ့၍ကြည့်နေသည်ကျွန်ုပ်သည်စိတ်ကိုတင်းကာစင်ကိုကြည့်အတွင်းသို့ပြန်၍ဝင်ရန်အပြင်းထန်ကြိုးစားလျက်ရှိသည်သို့သောမရတော့ပြီစိတ်ဤတကူကပြက်ပြဲ၍သွားချပြီနောက်ဆုံး၌ကျွန်ုပ်၏စိတ်သည်စင်ဤကိုယ်လုံးအတွင်းမှလုံးလုံးထွက်သွားသည့်နှင့်တပြိုင်နက်စင်ကြီးသည်အနည်းတို့ချင်းကပ်လာသောဥပုသ္စအားခြေဖြင့်တအားရှက်လိုက်သည်ကိုမြင်လိုက်ရပြီးနောက်ကျွန်ုပ်လည်းရုတ်တရက်အိပ်ပျော်သွားပြီတကယ်တို့မြင့်သည့်အရာကိုမျှမသိတော့ဘဲတတိလက်သွားတော့သည်ကျွန်ုပ်တတိရ၍ကြည့်လိုက်သောအခါ၌ကကျွန်ုပ်အိပ်ရာပြင်၌လူအများစုယုံ၍နေကြပြီးလျှင်ထိုအထက်တွင်ပလက်ရာရှိများကိုလည်းမြင်ရသည်အိပ်ရာချင်းကပ်လျက်ကျွန်ုပ်နှင့်အတူဈေးထိုးခဲ့သောဥပုသ္စမှမူမလုံမရှက်တော့ဘဲစင်စင်ကြီးတေလျက်ရှိလျာသူဤတကိုယ်လုံးမှာအယိုးများကွဲကြေလျက်ဖွဲအိတ်ကဲ့သို့ရှိနေသည်အထူးသဖြင့်သူဤလက်ဝဲဘက်ခြေထောက်မှာပြားကတ်လျက်ရှိသည်ဤဒီကကျွန်ုပ်တွေ့ကြုံခဲ့သောအဖြစ်ပြက်ပါပေသည်ဥတာနုဆရာဝန်